ထဝယ်မြို့နယ်အတွင်းညာဆက်တနားရီကနေနောက်တနေ့မနက်3နာရီအချိန်ထိညာမထွရအမိန်ကိုရဇဝဲကျင်းထုံးဥပရေပေါင်းမှ140လေးအယာအမိန့်ထုတ်ပြန်ထားတယ်လို့မြို့ကံရီရဲ့ပြောကြားချက်တွေအရသိရပါရတယ်။ဒီညာမထွရအမိန်ကိုအောက်တဝ22ရက်ရက်စွဲနဲ့ထုတ်ပြန်ထားတာဖြစ်ကြောင့်တဲ့ထုတ်ပြန်ချက်ပါစာရွက်တွေကိုဌာနဆိုင်ရာတွေနဲ့ကားဂိတ်တွေ၊လဖိင်ရေးဆိုင်အဆောက်အဦတွေမှာကပ်ထားတာကိုတွေ့ရကြောင်းထဝယ်မြို့ကံတိုးကပြောပါရတယ်။ ၎င်းကဆက်လက်ပြီးပုံမှန်140လေးထုတ်ပြန်ချက်ထဲမှာလူငါးဦးနဲ့အထက်မစู้ဖို့လဲပါသလိုစီတန်းလှည့်လည်မှုတွေမလုပ်ဖို့လဲရေးထားတာတွေ့ရတယ်လို့ပြောပါတယ်။ဒီအမိန့်ထုတ်ပြန်ချက်ကြောင့်လာမယ့်ဒီဆောင်နိုင်ကာလအတွင်းကျန်းမာပြုလို့မဲ့တဝဲမြို့နှစ်ကျိန်းရှစ်ဆူဖျားပွဲလှည့်လည်ပူဇော်ပွဲကိုဘယ်လိုလှုပ်ဆောင်ကြမလဲဆိုတာကိုမသိရသေးတဲ့ကြောင့်လေကောင်ကဆိုပါတယ် တဝဲမျိုးနဲ့အနန္နမိတ်အတွင်းမှာရှိတဲ့လူတချို့ဟာအမ ्याज ီသူရဲ့လုံချုံရင်နဲ့တရားဥရေစိုးမိုးရေးကိုထိခိုက်ပြားပြားစေဖို့ပြုမှုဆောင်ရွက်နေကြုံတွေ့ရှိရကြောင်းအစိုးရအမိတ်ထုတ်ပြန်ကြေညာမှာဖော်ပြထားပါတယ်။ဒီလိုပြုမှုဆောင်ရွက်တာဟာတိကျိအခြေရင်နဲ့အမ ्याज ီသူတို့ရဲ့လုံချုံရင်တရားဥရေစိုးမိုးရေးနဲ့ရင်းရွယ်အေးချမ်းသာယာရေးကိုထိခိုက်စေတဲ့အပြင်ရုံရင်းဆန့်ခတ်မှုတွေဖြစ်ပွားစေနိုင်တယ်လို့ရုံကြည်ယူဆတဲ့အတွက် တဝဲမြွနယ်မှာဆူဝေးတာဟောပြောတာရင်းတစ်မျိုးမျိုးကိုအတုံးပြုတ်ပြည့်ဖြစ်စေလူကိုယ်တိုင်းဖြစ်စေစီတန်းလှည့်လည်တာနှုံးစော်ဆန်နာပြတာဖြစ်စေတာရုံးရင်စံခတ်ပြမှုတာတွေကိုမပြုတ်လို့ဖို့ဓာမြင့်လိုက်ကြအောင်အမဲထုတ်ပြန်ကြမှာပါရှိပါရယ်။ဒါအပြင်လူငါးဦးနဲ့လူငါးဦးထပ်ပို့တဲ့သူတွေဟာတဝဲမြွနယ်အတွင်းလမ်းမကြီးတွေအများပြည်သူသွားလာရလမ်း လန်းသွေးလန်းကြဥယျာဉ်ဓမ္မမဟုတ်အများပြည်သူနဲ့ဆိုင်တဲ့နေရာတွေမှာစုဝေးခြင်းမပြုလို့ဖို့နဲ့ည7တနားကြီးကနေနောက်တနေ့မနက်3နာရီအချိန်အထိညမထွက်ရအမိန့်ကိုထပ်ဆင့်ထုတ်လိုက်ကြောင်းအမိန့်ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်